တန်ချောင်းရကောင်းလိုက်တာ ကြည်တော် တန်ချောင်းတတိယလိုက်တာအေးသူထားရတာငါ့ကိုဘယ်နှစ်တောင်ဘယ်နှစ်တောင်ရှိလဲမပြောအခုချိန်မှာငါအပြူကြီးဘွားနဲ့ဦးနေလာပြီအခုချိန်မှာတာမီးယူဖို့တော့လည်းမစင်းစားရဘူးခင်လာရလေပေးမှလှုပ်ရင်လှုပ်ပဲဒါပဲကြံတော့တာပဲအေးတန်ချောင်းရညငါတတိယလိုက်တာဒီဝေယုံပြင်တွေ့ဆိုတာနဲ့နင့်အလိုလိုတတိယလိုက်တာနင်ပေးလာတော့ဒီငါပြောဒီတွေ့ရင်ပိုလို့တတိယငါမှာညတိုင်းတတိယနေ့တိုင်းတတိယအချိန်တိုင်းတတိယဝေယုံပြင်အောင်မှလည်းတတိယတန်ချောင်းရတန်ချောင်းရကောင်းလိုက်တာ ကြည်တော် အော်ရောင်လို့ဟဲ့ရောင်လို့တန်ချောင်းပေးထားငါပြောဒီကိုတတိယလို့ဟဲ့မလေးအချီအနေရကောင်းပြီဆိုရင်ဟဲ့လောက်ပြီရွာကလာသားတွေလောက်ပြီဟမ်လာလို့တော့မကော